바레 제가 남해가 우리 바냐 샌프란시스코 캘리포니아 아메리칸 피랑주마 니타이 마레 라메 오골라 시에니 2020 비니아 14롱 데모크라시 비루 이로 봉지 32년 띤띤 삐데 니에 핏 바레 디 32년 쟁묘 14롱 이로 봉니마 쩨노 가바 아야야코 뺨르윈 니자데 88 마 빠윈 게자데 포구 먀고 online ကျွန်တော်နာမည်ထူးချစ်ပါကျွန်တော်ကတော့အဓိကဗျာဒီ88နှစ်ပတ်သက်တယ်လို့ပြောရမယ်ဆိုလို့ရှင်တော့ကျွန်တော်တို့ကဒီတော့ကျောင်းသားတွေလို့ပြောလို့ရတာပေါ့ကျွန်တော်တို့ကကရပြည်နယ်မော်ချီတရရစီမံဂိမ်းပါပေါ့လေအဲ့ဒီကာလကကျွန်တော်ကငွေစင်းဌာနမှာလုပ်နေတယ်တစ်ချိန်တည်းမှာပဲကျွန်တော်ကစာပေးစာယူနေကျွန်တော်တောင်ကြီးဒီဂရီကောလေးပေါ့အဲ့ဒီမှာတက်တယ်ဘာပဲဖြစ်ဖြစ်ကျွန်တော်တနိုင်ငံလုံး
ောက်နေတဲ့ကျွန်တော်တို့ဒီ GD တိုင်းပေါ့ဒါကုဆိုးနိုင်တန်းဆိုတာရန်ကုန်ကပဲသူရဲ့မိတ်ဆွေတွေဦးတဲ့ရန်ကုန်ကနေဒီမှာလာခြင်းလို့ကျွန်တော်တို့ဒီရန်ကုန်ကနေခေါ်လာပေးဖို့ဆိုပြီးတော့သူကအကူအညီတောင်းတယ်ကျွန်တော်လည်းအဲ့ကာလမှာရန်ကုန်မှာရောက်နေတဲ့ချိန်ဆိုတော့အဲ့လူတွေလည်းဖြစ်ချင်တော့ဗျာចောင်းသားခေါင်းဆောင်အထင်ကြီးတကယ်ဒေါက်တာမင်းသိန်းပေါ့ဗျာဟိုဒီဟိုဟာကလေးမလေးကိုဒီပြေသွားတဲ့ဆရာဝန်တစ်ယောက်တည်းတစ်ယောက်ပေါ့ဒေါက်တာမင်းသိန်းနဲ့နောက်ဒီကျွန်တော်တို့ဒီစမှုသက်ကသူကကိုတင်ထွန်းဆိုတဲ့ပုဂ္ဂိုလ်ပေါ့သူတို့ကကျွန်တော်တို့မော်ချီမှာနေပြီးတော့ကျွန်တော်တို့ရှိမှာတဲပြီးတော့ကျွန်တော်တို့ရှိမှာပဲစားတော့ပြီးတော့မှတော့ခုသွားတော့ကျွန်တော်တို့ကဒီစစ်ခုံရုံးပေါ့အဓိကတော့အဲ့ဒီကာလကဒီကြားပြည်နဲ့ရမင်းကြီးဒီကျွန်တော်တို့လမ်းမတော်ခင်မောင်ထွန်းဦးဆောင်နဲ့စစ်ခုံရုံးမှာကျွန်တော်တို့ကျွန်တော်ပေါ့လေအဲ့လိုမေးစမ်းစစ်ဆေးပြီးတော့ပေါ့ကျွန်တော်နေပြောင်းခံလိုက်ရတယ်ဒီကျွန်တော်တို့တဝယ်ပေါ့ကျွန်တော်တို့ဟင်းစဲတရုတ်ရင်းစီမံကိန်းပေါ့ခဲဘဖြူတရုတ်စီမံကိန်းပြောင်းခံရတယ်အဲ့ဒီမှာကျွန်တော်တလားနှစ်လားလောက်နှစ်လားသုံးလားလောက်နေပြီးတော့ကျွန်တော်ဟိုဘက်ထိုင်းဘက်နဲ့နေဆက်တဲ့ကိုသွားလိုက်ပြီးတော့ဒါတော့ဒီမိုကရေစီရေးတိုက်ပွဲဝင်နေတဲ့ကျွန်တော်တို့ဗိုလ်မှူးကြီးစေမြဦးဆောင်နဲ့ဒီ PDF ပေါ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မှာကျွန်တော်နောက်ဆုံးဒီကျွန်တော်တို့နိုင်ငံသားဆက်ဆံရေးနဲ့မဟာမိတ်ဆက်ဆံရေးတာဝန်ခံဟိုနောက်တော့ဒီစစ်ရေးနိုင်ငံရေးဘ ਹੁ အလုံးစုံဆောင်ကော်မတီအဖွဲ့ဝင်နဲ့နောက်ဆုံးပေါ့လေဒါကျွန်တော်တို့ဒီအဖွဲ့စည်းထဲမှာကျွန်တော်10နှစ်လောက်လုပ်ပြီးတော့ကျွန်တော်ထွက်လိုက်တာပေါ့အခုလက်ရှိတော့ကျွန်တော်ကတော့ဒီရှင်းပြလို့သမားတွေရဲ့ပညာရေးကျမ်းမာရေးတွေနဲ့ပတ်သက်ပြီးတော့ဗောလေဒါထိုင်းနိုင်ငံမှာအခြေစိုက်ပြီးတော့ဒီပညာရေးနဲ့ဖူးဖူးတိုးတိုးရေးဖောင်ဒေးရှင်းကိုကျွန်တော်တို့လုပ်နေတယ်ကျွန်တော်တို့အနေနဲ့ကတော့88မှာစပါဝင်ခဲ့တာတော့တိတ်ပြီးတော့လေးလေးနက်နက်နဲ့တော့ဒီနိုင်ငံရေးကိုတိတ်ကျွမ်းကျင်နားလည်လို့တော့မဟုတ်ဘူးမတရားတဲ့စနစ်ဖြစ်တယ်ကျွန်တော်တို့ကဒါဟိုဒီမိုကရေစီစနစ်ကိုကျွန်တော်တို့ကတိုက်ပွဲဝင်မယ်တပါတီစနစ်ကိုကျွန်တော်တို့ဖျက်သိမ်းမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ပါပဲရိုးရိုးပဲကျွန်တော်ဝင်လာဆိုတော့ပို့ပြီးတော့ဒီနေ့ဆက်ရတော့တခြားဖွဲ့စည်းတွေပေါ့လေကျွန်တော်တို့ရန်ကုန် base ကျွန်တော်တို့ကျောင်းသားကောင်းဆောင်တွေတခြားနိုင်ငံရေးပါတီတွေလည်းကျွန်တော်တို့တွေ့ရတာပေါ့ဆိုတော့အဓိကအဖြစ်တော့ကျွန်တော်တို့လူပောင်တစ် Democratic Party တို့ကျွန်တော်တို့ဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်လွတ်မြောက်နေပြီလို့ပေါ့နော်ကျွန်တော် PDF ကကိုတိုက်ကလည်းကျွန်တော်တို့ကဒီဟိုကျွန်တော်တို့အဖွဲ့ဝင်တွေကဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဒီဟိုပါတီဝင်ဆိုပြီးတော့ကျွန်တော်တို့မှာရှောက်ခိုင်းထားတာမျိုးတွေလည်းကျွန်တော်တို့ကြုံရတယ်ပြောဆိုတော့ဘာဖြစ်ပြီးတော့ကျွန်တော်တို့ကဒီလက်ရှိအာဏာရထားတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုဟိုဒီလက်နက်ကတော်လှန်ရေးဘဝမှာတွေကဒါထောက်ခံဝိုင်းရံခဲ့တဲ့ဟိုအဖွဲ့စည်းပေါ့နော်အဲ့ဒီမှာအဲ့အဖွဲ့စည်းမှာပါဝင်ပတ်သက်ခဲ့တဲ့ကျွန်တော်တို့ဒီဟိုကျောင်းသားလှုပ်ရှားမှု88လေးလုံးအရေးတော်ပုံမှာပါဝင်ပတ်သက်ခဲ့တဲ့ကျောင်းသားလှုပ်ရှားမှုတွေမှာပါဝင်ပတ်သက်ခဲ့တဲ့ကျွန်တော်တို့ဒီရဲဘော်တယောက်လို့ပဲကျွန်တော်တော့ဟိုခံယူပါတယ်ဟိုအဓိကကျွန်တော်တို့ကအရင်တော့ကျွန်တော်တို့ကဒီနေဆက်တွေမှာကျွန်တော်တို့ကစွတ်စွတ်စည်းစည်းပေါ့ဗျာဒီမိုကရေစီနဲ့တိုက်ပွဲဝင်ခဲ့တဲ့တိုင်းသားတွေကျွန်တော်တို့ကចောင်းသားတွေနိုင်ငံရေးပါတီတွေစုစည်းနဲ့ဒီဘက်မှာမဟာမိတ်ပုံစံမျိုးတွေတပ်ပေါင်းစုတွေဖွဲ့ပြီးတော့ဒါမြန်မာပြည်ဒီမိုကရေစီရရှိရေးအတွက်ကျွန်တော်တို့ကတက်နိုင်တဲ့ဘက်ကပေါ့နော်ကိုနီကိုဟန်နဲ့အတွေ့အတွေ့နဲ့ကျွန်တော်ဆောင်ရွက်ခဲ့တယ်ဆိုတော့ကျွန်တော်ဒီအဲ့လိုမျိုးတိုင်းပြည်အသွင်ကူးပြောင်းတဲ့ကာလမှာကြာတော့လေကျွန်တော်တို့အနေနဲ့ကတော့အော်ဒီဘက်မှာနေဆက်နဲ့အရင်တော့ပြည်ရေးနဲ့ချိတ်ဆက်လုပ်တဲ့နိုင်ငံရေးပါတီတွေចောင်းသားတွေကဒီကျွန်တော်တို့အခုလက်ရှိပြုပြင်ပြောင်းလဲနေတဲ့နိုင်ငံရေးအခြေအနေမှာအလုံးမြန်စုစုစည်းစည်းနဲ့ပါဝင်ပတ်သက်ခဲ့ရမယ်လို့ကျွန်တော်တို့ကတော့ဒါမျှော်လင့်ခဲ့တာပေါ့နော်ဒါကတော့ကျွန်တော်မျှော်လင့်ချက်လည်းများတာလည်းဖြစ်ဖြစ်ပါတော့တကယ်လက်တွေ့မှာကျတော့အဲ့ဒါတွေကဟိုတစ်ခုမှကျွန်တော်တို့မဖြစ်လာဘူးလို့ကျွန်တော်တို့တွေ့နေရတယ်နောက်တစ်ခုကျွန်တော်တို့ကလည်း
ကျွန်တော်တို့ရှိသရှိကကျွန်တော်တို့ရဲ့ចောင်းသားកងសောင်នេះနိုင်ငံရေးပါတီកងសောင်នេះអាចទៅឧជាយ៉ាងរត់ទៅសុងនេះអាអាជាឈិនឈីတယ်លុចျွန်တော်រត់អាចាមានទៅលុយយ៉ាងមករត់អានេរတယ်លុលាបលីကျွန်တော်អីលុមានពីដែរបើភ្លែសរត់នេះបောင်း 30ကျော်ကျွန်တော်ဒီ88ရှစ်မှာပေါ့နော်ဟိုအခြေခံပေါ့ဗျာတော်ចောင်းသားဘဝနဲ့တော်ကနေပြီးတော့လောက်ပဲပါဝင်ပတ်သက်ခဲ့တဲ့ဒီ88ရှစ်မှာလှုပ်ရှားခဲ့တဲ့လူပြောင်းနေရတော့ကျွန်တော်တို့လက်ရှိနိုင်ငံရေးအခြေအနေကတော့ဒါလုံးဝဒီအားမရတဲ့ပုံစံမျိုးဖြစ်တာပေါ့ဒါကျွန်တော်တို့ကိုယ်တိုင်လည်းနှစ် 30 ကျေနဲ့မှာပဲကျွန်တော်တို့အခြေခံဥပဒေပေါ်တရောင်းချင်းအခြေခံဥပဒေရဲ့အဟံဒါဒါစီဆိုရလဲဒါတော့လူတိုင်းရှင်းလင်းလင်းသိပါတယ်ဒါကိုတိလို့ပဲတိတိနဲ့ပဲကျွန်တော်တို့ကဒီရွေးကောက်ပွဲမှာဝင်ကြတာပဲဆိုတော့ကျွန်တော်တို့အနေနဲ့ကတော့ဗျာဒီမေတ္တာရက်ခံကြတာတော့ကျွန်တော်တိုင်းရင်းသားအဖွဲ့စည်းတွေပေါ့လက်နက်ကင်ရောလက်နက်မကင်ရောတိုင်းရင်းသားအဖွဲ့စည်းတွေနဲ့ဘယ်လိုလက်ရှိနိုင်ငံရေး
ီပြည်မပေါ့လေဒီကျွန်တော်တို့ရဲ့နိုင်ငံရေးပါတီကိုအများကြီးထောက်ခံခဲ့တာသူတို့ကိုယ်တိုင်လည်းအသက်သွေးချွေးတွေပေးပြီးတော့ကျွန်တော်မြန်မာပြည်ဒီမိုကရေစီရရှိရေးကိုလက်နက်ကန်တိုက်ပွဲနဲ့လည်းသူတို့လည်းပါဝင်ပတ်သက်ခဲ့တဲ့လူတွေဒါကြောင့်မို့လို့ကျွန်တော်တို့အနေနဲ့ကတော့ယုံကြည်နေဒီအခြေအနေကိုရောက်တာတော့ဟိုလူတဦးတယောက်တော်လို့တက်လို့တော့မဟုတ်ဘူးအားလုံးကစူးစီးစီးနဲ့ဘက်ပေါင်းစုံကဝိုင်းရံတိုက်ပွဲဝင်ခဲ့လို့ဒီလိုအခြေအနေမျိုးရောက်တာလို့ကျွန်တော်အနေနဲ့ပြောချင်တယ်တစ်ချိန်တည်းမှာပဲကျွန်တော်တို့ရဲ့ဒီဟို68ចောင်းသားခေါင်းဆောင်တွေရဲ့အချို့စဉ်းစားချက်တွေများအလွဲအမှားရှိလာသူတို့ရဲ့စီလုံးညီညွတ်မှုတွေကလည်းကျွန်တော်တို့အားနည်းချက်ရှိလို့ကျွန်တော်တို့ကလည်းဟိုမြင်ရတယ်ပေါ့နော်အဲ့ဒါတွေကကျွန်တော်တို့ကတကယ်လို့များကျွန်တော်တို့ကပြည်ထဲမှာရှိတဲ့ဒီမိုကရေစီအဖွဲ့တွေကျွန်တော်တို့ဒီလက်နက်ကင်တော်လိုင်းရုံးမှာဟိုလည်းပတ်သက်ခဲ့တဲ့68ចောင်းသားလှုပ်ရှားမှုမှာလည်းအဓိကပါဝင်ခဲ့တဲ့ကျွန်တော်တို့ရဲ့ចောင်းသားခေါင်းဆောင်တွေလာစုစုစည်းစည်းနဲ့ကိုနိုင်တဲ့ဘက်ကလာကျွန်တော်တို့စနေကြလုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ညှော်မှန်းခဲ့တဲ့ကျွန်တော်တို့ဒီအရေးတစ်ခုကတော့ဟိုအောင်အောင်မြင်မြင်နဲ့ကျွန်တော်တို့ရောက်နိုင်လိမ့်မယ်လို့ကျွန်တော်အနေနဲ့ယုံကြည်ပါတယ်ကျေးဇူးတင်ပါတယ်အလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာလေးလာဝီမြတိကြရအစီအစဉ်လေးကိုကြိုက်ရင် like လုပ်ပေးပါ share လုပ်ပေးပါနော် thank you ပါ